Magura Mubin, Benu Mikanabe Mashire, Yamiri Aswanga, Yami Kuala Kugo, Ledamadi Dorne Amuka Hadea, Tanego Kotu and Shelen Nigabare, Yuzongani, Nanaila Gamon Doya and Yama, Tuya Kuba and Lemiri Shibime, Taikai Murigo Joyone Edwa, Dinne Sobai Magrega, Sumpia Trabiga Yabare, Kuba Mi Hada de Yama. I do about 100 hectares of farm at Tsangi. Kwa nao bai pi ne re ka sa ma nge ha da de ya lao shi de ai di ma sai pyo lou kai ni ga da ne paung mya soa shi bi da ba me di ne do thon yet bi ga ma pyan ma twa pyet do bu chao se ya ji lo le da ma do ne amu ka ha ga so ba de da ha da go san 8200 lao thwet me mhan da da အဲ့ဒါကိုငွေနဲ့တွက်ရင်တိတ်ကို2000ခွဲလောက်နဲ့မြောက်ကြည့်အောင်ပဲအဲ့ဒါအားလုံးပေါင်းရင်300လောက်ရမှာလို့သူကဆိုပါတယ် Or rather what is happening in the north central region is worse မြောက်ပိုင်းဘင်နူဖလာဒူးနဲ့နီဂါပြည်နယ်တွေမှာပိုပြီးဆိုးဆိုးဝါးဝါးပဲစိုက်ပျိုးရေးနဲ့မွေးမြူရေးလုပ်ငန်းတွေပျက်စီးရပ်တန့်ကုန်တဲ့ပမာဏကမယုံနိုင်လောက်အောင်ပဲလို့ဘင်နူပြည်နယ်အုပ်ချုပ်ရေးမှူးဆမ်မြူအယ်အော်ဒန်ကဆိုပါတယ်Venue ပြည်နယ်အပြင်နိုင်ဂျီးရီးယားအတွက်ပြဿနာရှိတယ်ကျွန်တော်ပြောသလို Venue ကနိုင်ငံရဲ့စပားကြီးကြီးပဲအခုလိုလူပေါင်း 1.5 သန်းကျော်ပြောင်းရွှေ့သွားပြီးစံပြိုးမွေးမြူရေးလုပ်ငန်းတွေကိုစွန့်ပစ်ခဲ့ကြရတယ်ဒါကတကယ်စိန်ခေါ်မှုကြီးတစ်ခုဖြစ်လာမှာတေးကြတယ်လို့သူကဆိုပါတယ် So this insecurity now displaces everybody who are not able to farm လုံခြုံမှုမရှိတဲ့အတွက်အားလုံးပြောင်းရွှေ့ကုန်ကြတယ်ကျွန်တော်တို့လည်းမစိုက်ပျိုးရတော့ဘူးအဲ့ဒါအခုမြင်နေရတဲ့မြေကွက်မှာမိသားစုမငတ်ယုံလောက်ကန်စားတောက်နေရတယ်အဲ့ဒီကရိတ်သိမ်းတဲ့ပြောင်းစံလေးတွေလမ်းမေးဈေးတယ်တွေစီမှာရောင်းပြီးမိသားစုအတွက်လိုအပ်တာလေးတွေဝယ်ရတယ်တချို့ကတော့အချောက်လန့်ကြိတ်ဖွက်ပြီးစားရတယ်လို့ဘန်နျူးပြည်နယ်ကထွက်ပြေးလာတဲ့လယ်သမားတက်ဘာရှီမာအိုဂျန်ကဆိုပါတယ်မီယိုဖလာစပါးပြောင်းစံနဲ့နှမ်းစရာတွေစိုက်ပျိုးလုပ်ကင်ခဲ့တယ်ဒါပေမဲ့ဒီနှစ်တော့ထွက်ပြေးရပြီလို့အမိုကာဟာက AFP ကိုပြောပြပါတယ်ဟက်တာ40လောက်ထွန်းရက်ပြီးပြီဒါပေမဲ့ဘာမှစိုက်ချိန်မရလိုက်ဘူးလို့သူကဆိုပါတယ်အမိုကာဟာနိုင်ဂျီးရီးယားရဲ့တီးနှံစိုက်ပျိုးရာအလဲပိုင်းခပတ်ကွင်းဒေသအတွင်းအကြမ်းဖက်မှုတွေကြောင့်ထွက်ပြေးရသူဥယျာဉ်တစ်နေ့တခြားတိုးပွားလာနေတဲ့လဲသမားတွေတဲကတူဖြစ်ပါတယ်ငါတို့ကိုလုံခြုံအောင်အစိုးရကလှုပ်ပေးတဲ့နဲ့ဒါမှငါတို့အသက်မွေးဝမ်းကြောင်းအလုပ်ဖြစ်တဲ့ငါတို့လယ်တွေကိုပြန်လုပ်နိုင်ပါလို့သူကဆိုပါတယ်နိုင်ဂျီးရီးယားနိုင်ငံအနောက်မြောက်ပိုင်းလိုစိုက်ပျိုးရေးအချက်အချာဒေသတွေမှာကမ္ဘာရာသီဥတုပြောင်းလဲမှုကြောင့်စိုက်ပျိုးရေးသမားတွေနဲ့မွေးမြူရေးသမားတွေကြားမျိုးရနဲ့ရေအတွက်အပြိုင်ဆိုင်လူရဲမှုတွေကြောင့်နှစ်ချေလာများပဋိပက္ခတွေဖြစ်ပွားနေခဲ့ပါတယ်မွေးမြူရေးနဲ့စိုက်ပျိုးရေးပဋိပက္ခတွေကြောင့်မလုံခြုံမှုတွေအမြင့်တွယ်လာခဲ့ပြီးနိုင်ဂျီးရီးယားအနောက်မြောက်ပိုင်းဒေသမှာနွားခိုးမှုဓမြမှုပြန်ပေးဆွဲမှုတွေအထိရာဇဝတ်မှုတွေကြဲကြဲပြန့်ပြန့်ဖြစ်ပေါ်လာခဲ့ပါတယ်အာဖရိကရဲ့လူဦးရေအထူးတက်ဆုံးနိုင်ငံမှာအခုလိုကျေးလက်ဒေသကိုစွန့်ခွာထွက်ပြေးမှုတွေဟာစားနပ်ရိက္ခာဈေးနှုန်းတွေကိုမြင့်တက်လာစေတဲ့အတွက်ကျေးလက်နေတန်းပေါင်းများစွာကိုဆင်းရဲဒုက္ခရောက်စေခဲ့ပါတယ်အစိုးရရဲ့စီးရင်ဘယူရိုကဇွန်လအတွင်းငွေကြေးဖောင်းပွားမှုနှုန်းဟာမနစ်ကနဲ့ရှင်ရင်19ရာခိုင်နှုန်းတိုးလာတယ်လို့ဆိုပါတယ်ကမ္ဘာကံ့ရောဂါကြောင့်ရေနံဝယ်လိုအပ်ကျဆင်းလာမှုကရေနံထုတ်လုပ်တဲ့နိုင်ဂျီးရီးယားအတွက်ဝင်ငွေကျဆင်းမှုကိုပုံမဆိုးဝါးစေခဲ့ပြီးငွေကြေးဖောင်းပွားမှုနှုန်းမြင့်မားဖို့ပိုမိုတွန်းအားပေးနေခဲ့ပါတယ်၎င်းထက်အစာအေးစားရှားပါးမှုကပိုမိုဆိုးရွားနေခဲ့ပြီးအညွန်ကိန်းများအရ22ရာခိုင်နှုန်းအထိမြင့်တက်လာခဲ့ပါတယ်